အားလုံးပဲမင်္ဂလာပါဟုတ်ပြီကျွန်တော်နေ့တော့ကျွန်တော်တို့ရဲ့ HTML lesson လေးကိုကျွန်တော်ဒီလောက်ထိစောက်ခဲ့ပြီဟုတ်ပြီအဲ့ဒါလေးမစောက်ခင်ကျွန်တော်ဒီ lesson ကိုသင်ပေးမှာကကျွန်တော်သင်ပေးနေတဲ့ပုံစံမျိုးနဲ့မသင်ဘူးဘာလို့လဲဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့လိုက်ပြီးတော့ကျွန်တော်ရေးသမျှဟာတွေကိုအကုန်အသေးလိုက်မှတ်နေမှာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကအတူတူလေ့ကျင့်နေတဲ့ပုံစံမျိုးလေးနဲ့ပဲသင်ပေးမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီအဆင့်နေပြီးသွားပြီဒီအဆင့်ထိပြီးပြီဆိုတော့ကျွန်တော်တို့ဘာလေးဆက်လုပ်ချင်သေးလဲကျွန်တော်တို့လုပ်ပြီးသားဟာကိုတစ်ချက်ကြည့်လိုက်အောင်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီဒါလေးလည်းပြီးသွားပြီနော်ဒါလေးပြီးသွားပြီဆိုတော့ကျွန်တော်တို့ဒီအောက်မှာလည်းဘားတန်းလေးထည့်ချင်သေးတယ်ဟုတ်ပြီဒါဆိုရင်အဲ့နာလေးကိုဆက်သွားလိုက်ရအောင်ဒါဆိုရင်ဘားတန်းလေးတွေထည့်ချင်ရင်ကျွန်တော်တို့ကဘာကိုထည့်မလို့ဆိုတော့ကျွန်တော်တို့ဒီ import box လေးနှစ်ခုကိုဘားတန်းထည့်ချင်တယ်အဲ့တော့ကျွန်တော်ဒီကောင်တွေကိုကျွန်တော်တို့ဘားတန်းထည့်ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘားတန်းထည့်ရမယ်ဆိုတော့ကျွန်တော်တို့ကအောက်ကိုပဲဘားတန်းထည့်ချင်တာဟုတ်ပြီအရင်ဆုံးကျွန်တော်တို့ဒီကောင်တွေကိုပဲကျွန်တော်အစမ်းနဲ့ထည့်ပြလိုက်မယ်အဲ့တော့ကျွန်တော် import box နှစ်ခုဆိုတော့ input import ဟုတ်ပြီအဲ့နှစ်ခုကိုပဲကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးမယ်ဆိုတော့ကျွန်တော်တို့ခွဲခြားလိုက်မယ်ပေါ့အဲ့နှစ်ခုကိုပဲခွဲလိုက်မယ်ဒါဆိုရင် div တက်နဲ့ခွဲခြားလိုက်မယ် class ကိုကျွန်တော်ဘာပေးမလို့ဆိုရင်ကျွန်တော် import လို့ပဲပေးလိုက်မယ်ဖြတ်မယ်ဒီနားထိဆက်လက်ပေးမယ်ဆက်မယ်မပါအောင်တော့ကျွန်တော်ဒီ password ထိပဲ div ဖွေဟုတ်ပြီရပြီဒါဆိုရင်ကျွန်တော်တို့ IT ပိုင်း div ဖွေကိုတစ်ချက်လုပ်ကြည့်လိုက်အောင်ကျွန်တော်တို့ဒါဆိုရင်အဲ့ div ဖွေတွေကနေပြီးတော့ကျွန်တော်တို့ ကျွန်တော် class နဲ့ဆိုတော့ .input import အဲ့ import ထဲကဘယ်ဟာကိုဆိုတော့ import ထဲကကျွန်တော်တို့ရဲ့ဒီ import နှစ်ခုကိုလုပ်ချင်တာဟုတ်တယ်နော်ဘာလို့ကျွန်တော်ဒီဟာကိုဆက်လက်ပေးရအောင်ဆိုတော့ကျွန်တော်တို့က import ကဒီဟာရဲ့နောက်ပြီးတော့ဒီ submit import ဆိုတာလေးရှိသေးတယ်အဲ့တော့ကျွန်တော်တို့ import လို့တန်းခေါ်လိုက်ရင်ဒီကောင်မှာပါလာမှာဆိုတဲ့အတွက်ကြောင့်ဒီကောင်ထဲက import နှစ်ခုကိုပဲသုံးမယ်လို့ပြောချင်တဲ့အတွက်ကြောင့်ကျွန်တော်ဒီကောင်ကိုအရင်ဆုံးကျွန်တော်တို့ import ဆိုပြီးတော့ class ခွဲပေးထားဖြစ်တယ်နော်ဟုတ်ပြီကျွန်တော်တို့ဘယ်ထည့်ရတော့ import ထဲက import နှစ်ခုပေါ့ဒါဆိုရင် import ထဲက import နှစ်ခုကိုကျွန်တော်တို့ဘာပြင်မလို့ဆိုရင်ဟုတ်ပြီဘာတွေပြင်မလို့ဆိုရင်အောက်ကဘားတန်းထည့်ချင်တာအရင်ဆုံးကျွန်တော်တို့အဲ့ဘားတန်းလေးကိုထည့်ဖို့အတွက်ကျွန်တော်တို့ငကို original ပါနေတဲ့ဒီဘေးရဟာတွေကိုဖြောက်ဖို့လိုတယ်ဟုတ်တယ်နော်ကျွန်တော်တို့ဒီအနောက်က background ဒီကောင်က background အဖြူရောင်ဖြစ်နေတယ်အဲ့အဖြူရောင်ကိုလည်းဖြောက်ဖို့လိုတယ်ဟုတ်ပြီအဲ့အဖြူရောင်အရင်ဖြောက်လိုက်မယ်background ကိုဖြောက်ချင်ရင်ကျွန်တော်တို့ background ကိုနန်းလို့ပေးလိုက်ရင်ဒါဆိုရင် background မရှိတော့ဟုတ်ပြီရပြီကျွန်တော် background ပြောက်သွားပြီဒီဘေးမှာကျွန်တော်တို့ border ကြီးကြံနေခဲ့တယ် border ဆိုတော့ဘာလို့ဆိုကျွန်တော်တို့မနေ့ကပြောခဲ့တယ်ဒီအောက်က line လေးလို့ပေါက်ကလေးပေါ့အဲ့ပေါက်ကလေးကြံနေခဲ့သေးတယ်ကြံနေခဲ့ဆိုအဲ့ပေါက်ကိုလည်းဖြောက်မယ်အဲ့တော့ border ကိုလည်းနန်းထားလိုက်မယ်ဟုတ်ပြီဒါဆို border လည်းမရှိတော့ဘူးဟုတ်တယ်နော်ဒါဆိုရင်ကျွန်တော်တို့ဒီနှိပ်လိုက်ရင်ကျွန်တော်တို့ဒီနေရာမှာဘေးမှာနှိပ်လိုက်မှာပေါ်လာတဲ့ border လိုဟာမျိုးလေးတစ်ခုရှိသေးတယ်ဒီ border လိုဟာမျိုးလေးတစ်ခုရှိသေးတယ်ဟုတ်ပြီနော်အပေါ်တစ်ချက် click လိုက်ရင်ဒါဆိုရင်နှိပ်လိုက်မှာပေါ်လာတဲ့ဒီ border လိုဘောက်မျိုးလေးရှိသေးတယ်အဲ့ဘောက်ကကျတော့ကျွန်တော်တို့ outline လို့ခေါ်တယ်အဲ့ outline လေးကိုကျွန်တော်တို့ဖြတ်ဖို့လိုတယ်အကောင်လေးကိုလည်းကျွန်တော်တို့ကဟိုမှာတစ်ချက်ကြည့်လိုက်လေကျွန်တော်ဒီလုပ်ပြီးသားမှာတစ်ချက်ကြည့်လိုက်ရင်ကျွန်တော်တို့ဒီမှာနှိပ်လိုက်ရင်ဒီကောင်မှာကျတော့အဲ့လိုဘောက်ကလေးမပါတော့ဟုတ်တယ်နော်အဲ့အားလေးမပါအောင်အဲ့ကောင်ကိုကျွန်တော်တို့ outline လို့ခေါ်တယ်အဲ့ outline လေးကိုဖြတ်ဖို့လိုတယ် outline ကိုလည်းနန်းထားလိုက်မယ်ဒါဆိုတစ်ချက်ကြည့်လိုက်မဟုတ်ပြီဒါဆိုမပါတော့ဘူးစာတွေကအမဲတွေဖြစ်နေသေးတယ်အဲ့တော့ color ပြောင်းလို့ရတယ် color ကို white ထားလိုက်မယ်
ကျွန်တော်တို့ white တို့ black တို့ဘာတို့ကသိတယ်ငကိုနဲ့ကသိတယ်သိပြီးသားမလို့ကျွန်တော်တို့ကုတ်တွေပါလေဒီလိုအယောင်ကုတ်တွေမလို့ဒီတခြားကိုလိုချင်တဲ့အယောင်တိတိကျလိုချင်တယ်ဆိုတော့ဒီအယောင်ကုတ်ကလေးကိုသုံးလိုက်ရင်ဒါဆိုတန်းရတော့မှာထုတ်ပြီး run ကြည့်လိုက်အောင်ဒါဆိုဖြူအောင်ဖြစ်သွားပြီစာတွေဖြူအောင်ဖြစ်သွားပြီနောက်ပြီးတော့ကျွန်တော်တို့အဲ့အောက်မှာကျွန်တော်တို့ဘားလေးတွေထည့်ကျင်သေးတယ်ဘိုးဒါဘားလေးတွေထည့်ကျင်သေးတယ်အဲ့ဒါဘယ်လိုလုပ်ကြမလဲကျွန်တော်တို့တစ်ချက်စဉ်းစားကြည့်လိုက်ရအောင်ကျွန်တော်ဒီထဲမှာဘိုးဒါကိုကျွန်တော်နမ်းပေးထားခဲ့ပြီးပြီဟုတ်တယ်နော်ကျွန်တော်တို့ဒီဘိုးဒါဆိုတဲ့ဟာကိုနမ်းပေးထားခဲ့ပြီးပြီအဲ့တော့ကျွန်တော်တို့နမ်းပေးထားခဲ့တော့ကျတော့ဘိုးဒါကိုကျွန်တော်တို့ဒီဘောကအတိုင်းပဲဖို့ပစ်စေ solid လို့ထပ်ပေးလို့မရတော့ဘူးဘာလို့ဆိုတော့ဒီနမ်းရောဟိုရောနှစ်ခုကြီးဘိုးဒါရှုပ်ချက်ခတ်သွားမှာအဲ့ဒါကြောင့်မို့ကျွန်တော်တို့ဒါဆိုရင်ဒီကောင်ကိုတော့ဘိုးဒါပြန်သုံးလို့မရတော့ဘူးအဲ့တော့ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ပြန်ပြီးတော့ဆက်လက်ပေးလိုက်ရအောင်အဲ့တော့ကြတော့ကျွန်တော်တို့ဒီကောင်ကို input ဆိုတဲ့ class ကိုကျွန်တော်နှစ်ခုခွဲလိုက်မယ်အပေါ်ဟာအတွက်ရောအောက်ကဟာအတွက်ရောခွဲလိုက်မယ်ဟုတ်ပြီနော်အပေါ်ဟာအတွက်ရောအောက်ကဟာအတွက်ရောခွဲမယ်ဆိုတော့ .in sorry din ဘူး class နဲ့ခွဲရမှာအဲ့တော့ class ကဒါကိုလည်း input လို့ထားလိုက်မယ်နောက်ပြီးတော့ဒီအပေါ်မှာကျွန်တော်ဒီကောင်းရဲ့အပိတ်ပြန်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ import ဆိုတဲ့ class နှစ်ခုရပြီအဲ့ class နှစ်ခုကတစ်ခု password နဲ့တက်ကို user name နဲ့ကိုအသီးသီးသူဆက်လက်ပေးသွားပြီပေါ့ဒါဆိုရင်ကျွန်တော်တို့တစ်ချက်ပြန် run ကြည့်လိုက်အောင်တော့ဒီတိုင်းပဲရှိသေးတယ်ဒါဆိုရင်ကျွန်တော်တို့အဲ့အောင်မှာ border လေးထည့်ခြင်းရင်လွယ်လွယ်လေးပဲဒါဆိုရင်ကျွန်တော်တို့ဒီကောင်တွေကို border မပေးဘဲနဲ့ဒီထက်က input ကိုကျွန်တော်တို့ဒါထားလိုက်ပြီဒါဆိုရင်ကျွန်တော်တို့ .input ဆိုတဲ့ဟာကိုကျွန်တော်တို့ border ပေးလိုက်ရင်ဒါဆိုရပြီဟုတ်တယ်နော်ကျွန်တော်တို့ကခုနကခေါ်ထားတာကကျွန်တော်တို့ဒီ input နဲ့ဒီအောက်က password input ကိုခေါ်ထားတယ်ခေါ်ထားပြီးတော့ကျွန်တော်တို့ background တွေဘာတွေကိုအကုန်ဖြောက်လိုက်တယ်ကျွန်တော်တို့ border ထည့်ကျင်တော့အဲ့ဟာကိုပဲ border ပြန်ထည့်ကျင်တော့ကျွန်တော်တို့အဲ့ကောင်ကိုဝင်းရံထားတဲ့ဒီ input ကို border ထည့်လိုက်မယ်နောက်ပြီးတော့ဒီကောင်ကိုဝင်းရံထားတဲ့ input ကိုပဲ border ထည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကိုကောင်ကိုလည်းသွားပြီးနှောက်ဆက်စရာမရှိတော့ဘူးဟုတ်ပြီထည့်ပြမယ်ကျွန်တော်အဲ့တော့ border bottom ပေါ့အောက်ကထည့်ကျင်တော့ဆိုတော့ border bottom 1 pixel solid solid အယောင်ကြောင့်ဒီဘောကအယောင်ပဲပြန်သုံးလိုက်မယ်ဟုတ်ပြီ run ကြည့်လိုက်မယ်တောက်ပြီအဲ့တော့ကျွန်တော်တို့ဒီပုံစံလေးရလာတယ်စာရည်လည်းအဖြူဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဘာလောက်ချင်သေးလဲတစ်ချက်ဟိုဘက်ကဟာနဲ့ဘာကွာသေးလဲတစ်ချက်ပြန်ကြည့်လိုက်မယ်လုပ်ပြီးသားဟာနဲ့ဒီကောင်ကနည်းနည်းကျဲတယ်နော်တစ်ခုနဲ့တစ်ခုကျဲတယ်အဲ့တော့ကျွန်တော်အဲ့ဂျားကိုကျွန်တော်တို့ဘယ်လိုကျဲလို့ရမလဲဒီဘောင်းနှစ်ခုဒီကောင်ရဲ့ battery ကို margin ကိုကျွန်တော်တို့ပြောင်းလိုက်ရတယ်နောက်ပြီးတော့ဒီကောင်ရဲ့ margin ကိုလည်းတိုးလိုက်ရတယ်အဲ့တော့ကျတော့ margin မတိုးဘဲနဲ့ကျွန်တော်တို့အလွယ်နည်းရလုပ်လိုက်မယ်ကျွန်တော် HTML နဲ့ပဲအလွယ်နည်းလုပ်လိုက်မယ်ကျွန်တော်တို့ line break လေးချလိုက်မယ်ဒီ div ကြားထဲမှာကျွန်တော်တို့ PR ဆိုတဲ့ line break ကိုတစ်ခုချမယ်နောက်ပြီးတော့ဒီအောက်မှာလည်း line break ချမယ်ဟုတ်ပြီတစ်ချက်ကြည့်လိုက်အောင်တော့ပြီးဒါဆိုရင်ဒီမှာချသွားပြီဒီအောက်မှာတော်တော်လေးချသွားပြီတိကျထက်ချခြင်းနောက်ဆက်တစ်ခုထပ်ထည့်လိုက်ရင်ရတယ်ကျွန်တော်တို့ဒီလောက်ပဲကြည့်ကောင်းတယ်ဆိုတော့ဒီလောက်ပဲထားလိုက်တော့မယ်တော့ပြီးဒါဆိုရပြီကျွန်တော်တို့ဒီပုံစံလေးရနေပြီအဲ့တော့ကျွန်တော်တို့ဒီစာကကျွန်တော်တို့ဒီမှာဒီမြင်းချောင်းနဲ့နည်းနည်းဟွာဖြစ်နေတယ်
ကတ်နေတယ်အဲ့တော့ကျွန်တော်မြင်းချောင်းလေးနဲ့နည်းနည်းခွာကျင်တော့ကျွန်တော်တို့ဒီကောင်ဘတ်တီပြောင်းလိုက်မယ်ဒီကောင်ရဲ့ဘတ်တီကိုနည်းနည်းထည့်ပေးလိုက်မယ်များပေးလိုက်မယ် input ပေါက်တွေရဲ့ဘတ်တီကိုကျွန်တော်တို့နည်းနည်းလေးတိုးပေးလိုက်ရင်ရပြီအဲ့တော့ CSS တွေကိုပြန်သွားပြီးတော့ဒီ input ပေါက်တွေရဲ့ဘတ်တီကိုနည်းနည်းတိုးပေးလိုက်မယ် BADT ng ဘတ်တီကိုဘယ်လောက်ထားလိုက်မလဲ5 pixel လောက်ထားကြည့်လိုက်မယ်ဒါဆို run ကြည့်လိုက်မယ်ဟောဒါဆိုရင်ကျွန်တော်တို့မယ် line နဲ့တော်တော်လေးချသွားပြီဟုတ်တယ်နော်အောက်က line လေးနဲ့တော်တော်ချသွားပြီဒါဆိုကြည့်ကောင်းပြီဒါဆိုရင်ကျွန်တော်တို့အောက်ကလိုတာတော့ဒီအောက်ကဒီခလုတ်ကလေးကိုပြင်ဖို့ပဲလိုတော့တယ်အဲ့ခလုတ်ကလေးကိုလည်းကျွန်တော်တို့ဘာလုပ်မလို့ဆိုရင်အနောက်က background အဖြူကိုဖျောက်ပြင်မယ်နောက်ပြီးတော့စာကိုအဖြူအောင်ပြောင်းမယ်နောက်ပြီးတော့ border ကိုလည်းဖျောက်ပြင်မယ်ဟုတ်တယ်နော် border ကိုဒီကောင်ကျတော့ border ကိုဖျောက်ဆရာမလို့ဘာလို့ဆိုကျွန်တော်တို့ဒီဘက်ကလို့ခလုတ်အဝိုင်းလေးလုပ်ချင်တာဆိုကျွန်တော်တို့ border ကိုအဲ့ထဲမှာရှိတဲ့ original ပါတဲ့ border ကိုပဲပြန်သုံးလိုက်လို့ရတယ်နော်ဒီကောင်အပေါ်ကခုနကဒီအပေါ်ကကောင်တွေကိုဖျောက်ပြရတဲ့သဘောကကြတော့ဘာလို့ဆိုကျွန်တော်တို့ original ပါနေတဲ့ border ကြီးကမလှဘူးဗျာမဲကြီးဖြစ်နေတယ်အဲ့ border ကြီးကိုမလိုချင်လို့အဲ့ border ကြီးကိုဖျောက်ပြီးတော့ကျွန်တော်တို့ဒီအောက်ကလို့အောက်မှာပဲပါတဲ့ border button လေးကိုထည့်လိုက်ရတာဖြစ်တယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီကောင်ကိုလည်းအဲ့ဒီစတိုင်အောင်လည်းသုံးကြည့်လိုက်အောင်အဲ့ဒီ input ကိုလည်းဟုတ်ပြီဒီထက်မှာ input input လို့ခေါ်လိုက်ရင်ကျွန်တော်တို့ input လို့ခေါ်လိုက်ရင်ကျွန်တော်ဒီအပေါ်မှာရှိတဲ့ user name input နဲ့ password input ကိုတွားပြီးထိခိုက်စရာအကြောင်းရှိလားဆိုတော့မရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီ input နှစ်ခုကိုကျွန်တော်သူတို့ဒီမှာပါတယ်ကျွန်တော်တို့ဒီ input ဆိုတဲ့ class ထဲမှာပဲထည့်ထားတဲ့အတွက်ကြောင့်အဲ့ကောင်ကိုတွားပြီးတော့မထိခိုက်စေရဘူးဒီအောက်က input ကိုပဲတွားပြီးတက်ရောက်မှာဖြစ်တယ်အဲ့တော့ကျွန်တော်စမ်းလုပ်ကြည့်လိုက်မယ်ဗျာဟုတ်မဟုတ်အဲ့တော့ background ကိုဖြောက်မယ် background name background ကိုဖြောက်မယ်နောက်ပြီးတော့ border ကိုဖြောက်ဘူးဗျာ outline ကိုဖြောက်လိုက်မယ် outline ကိုလည်းနန်းထားလိုက်မယ် border ကိုကျွန်တော် border ကိုမပြသေးဘူးဒါငကိုပါတဲ့ border ကိုပဲကျွန်တော်တစ်ချက်ပြကြည့်မယ်ဟုတ်ပြီ background ဖြောက်လိုက်ပြီကျွန်တော်ငကိုပါတဲ့ border ကြီးကဒီမှာကြည့်လိုက်ဘယ်လိုမှမသိမလှဘူးအဲ့တော့ကျွန်တော်တို့လိုချင်တဲ့ border လေးကိုပဲပြောင်းမယ်အဲ့တော့ကျွန်တော် color ပြောင်းရမယ်နော်စာပြောင်းရမယ်ဆိုတော့ကျွန်တော်တို့အရောင်ပြောင်းလိုက်မယ် color ကိုကျွန်တော်တို့အဖြူအောင်ပြောင်းမယ်ဖြူအောင်ထားလိုက်မယ်နောက်ပြီးတော့ border ကိုကျွန်တော်လိုချင်တဲ့ပုံစံပြောင်းမယ် border 1 pixel solid solid color ကျတော့ခုနကအရောင်ပဲဟုတ်ပြီဒါတော့ကျွန်တော် run ကြည့်လိုက်မယ် sorry ဒီကောင်ကိုဆက်လက်မပေးရဟုတ်ပြီရပြီကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဒီပုံစံလေးရပြီကျွန်တော်တို့ဒီ cloud ကိုကျွန်တော်တို့အရှိကြီးဖြစ်ချင်တယ်ဆိုရင်ပြောင်းလို့ရတယ်အဲ့တော့ကျွန်တော်တို့100% လို့ထားလိုက်မယ်ဒါဆိုရင်အပြည့်ဖြစ်သွားမယ်ဒီကောင်ရဲ့ width ပေါ့ထို id ဒီ width ဆိုတာအကျယ်ကိုကြောက်ကျွန်တော်100% ထားလိုက်မယ်ဒါဆိုရင်ဘယ်လောက်ထိကျဲသွားမလဲကြည့်လိုက်မယ်ဒါဆိုရင်ဒီလောက်ထိကျဲသွားပြီကျွန်တော်တို့ဒီ screen အပြည့်ကျဲမသွားဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီ login တစ်ခုလုံးကိုကျွန်တော်တို့ရဲ့ class တစ်ခုထဲမှာထည့်ထားလို့ဒီမဲ့ကျွန်တော်ပြလိုက်မယ်ဘယ်မှာတော့ဆိုတော့ကျွန်တော်ဒီထဲမှာကျွန်တော်ဒီမှာ class တစ်ခုနဲ့အကုန်ဒီ login font တစ်ခုကိုပိတ်ထားလို့ font ဆိုတဲ့ class တစ်ခုနဲ့အကုန်လုံးပိတ်ထားတဲ့အတွက်ကြောင့်ဒီ font ရဲ့အပြည့်ရသွားတယ်ဟုတ်ပြီနော်အဲ့ font ရဲ့အပြည့်ဖြစ်သွားတယ်ခလုတ်ကဒါဆိုကျွန်တော်တို့ဘာလို့လဲချက်ပြန်ကြည့်လိုက်မယ်ဟုတ်ပြီအကုန်ပြီးသွားပြီကျွန်တော်တို့လိုချင်တာဘာလို့ဆိုတော့ကျွန်တော်တို့ဒီခလုတ်ကလေးကိုအဝိုင်းလေးဖြစ်ချင်တယ်ဟုတ်ပြီနော်တောင်လေးတွေဝိုင်းနေတာဖြစ်ချင်တယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်အဲ့ဒီရင်းနှီးကိုကျွန်တော်မသိဘူးပဲထားလိုက်တော့ဟုတ်ပြီနော်ကျွန်တော်အမှန်တကယ်သိတယ်အဲ့မသိဘူးထားလိုက်တော့ဒါဆိုရင်ကျွန်တော် Google မှာရှားပြမယ်ဒါကျွန်တော်တကယ်ကိုလည်းဒီလိုအသေးလိုက်မလုပ်စေချင်ဘူးကိုမသိတဲ့ဟာဆိုရင်ကျွန်တော် Google ကနေရှာနီးသိအောင်လို့ကျွန်တော်ရှားပြမှာဖြစ်တယ်အဲ့တော့ကျွန်တော်ဘယ်လိုရှာမလို့ဆိုရင်ကျွန်တော်တို့ကတောင်လေးတွေကိုဝိုင်းချင်တယ်ဟုတ်တယ်နော် round round ဆိုတော့ကျွန်တော်တို့ဝိုင်းနေတဲ့ corner
ဟုတ်ပြီနော် corner ဆိုတာတောက် round နေ y နေတဲ့ corner อ่ะ corner တွေကို CSS ဟုတ်ပြီအဲ့ဆိုရင် how to round corner in CSS ပေါ့ how to round corner CSS corner down တွေကိုကျွန်တော်တို့ဘယ်လိုဝိုင်းရမလဲပေါ့ in CSS မှာဘယ်လိုဝိုင်းရမလဲလို့ကျွန်တော် Google မှာရှာလိုက်မယ်ဒါဆိုW3 school ကနေပြီးကျွန်တော်တို့ဒီမယ်ဒီ website ကနေဖြည့်ပြထားတာဒါဆိုရင်ကျွန်တော်တို့ down တွေကိုဝိုင်းခြင်းနဲ့ border radius ဆိုတဲ့ဟာနဲ့သုံးရတယ်တဲ့ဒီမှာပြထားတယ် border radius နဲ့ကျွန်တော်တို့ဘယ်လိုသုံးရမလဲတစ်ချက်ထပ်ကြည့်လိုက်မယ်ကျွန်တော်သူထဲမှာနမူနာပြထားတယ်အများကြီးရှိတယ်ဟုတ်ပြီ border radius နဲ့သုံးကြည့်လိုက်မယ် border radius နဲ့ဘယ်လိုသုံးမလို့ border radius ကျွန်တော်တစ်ချက် border border radius ဟုတ်ပြီနော် border radius ရပြီအဲ့ဆိုရင်အဲ့ border radius အထဲမှာကျွန်တော်တို့ဝိုင်းကျင်တဲ့လောက်ပဲထည့်လိုက်ရင် pixel နဲ့ပြလိုက်ရင်ရပြီကျွန်တော်10 pixel လောက်ဝိုင်းမယ်လို့ပြလိုက်မယ်ဒါဆိုရင်ဒီလောက်တော့ဝိုင်းသွားပြီဒါဆိုရင်ကျွန်တော်ဒီထိုင်နဲ့အဝိုင်းလေးနည်းနည်း short ကျင်တယ်ဆိုရင်ကျွန်တော်10 pixel မဟုတ်ဘဲနဲ့ကျွန်တော်5 pixel လောက်ထားကြည့်လိုက်မယ်ဟုတ်ပြီရပြီဒီလိုမဝိုင်းတဝိုင်းခောက်4000ပုံစံလို့ဝိုင်းတယ်လို့အဲ့လိုပုံစံလေးဖြစ်သွားပြီကျွန်တော်တကယ်လို့ဒီခလုတ်ကိုနည်းနည်းထိတက်ထက်ကြီးခြင်းလည်းရတယ်ကျွန်တော်တို့အကျယ်ကိုဘယ်လောက်ထားလိုက်မလို့အဲ့တော့ကျတော့အမြင့်ကိုဘယ်လောက်ထားမလို့အဲ့ခလုတ်ရဲ့အမြင့်ပေါ့အဲ့တော့ကျတော့အမြင့်ကကျတော့ HCI GD height အမြင့်ကဘယ်လောက်ထားလိုက်မလို့ဆိုတော့10 pixel လောက်ထားကြည့်လိုက်မယ်သိသွားပြီ10 pixel လောက်မရဘူးဆိုတော့ကျွန်တော်တို့ဘယ်လောက်ထားမလို့50 pixel လောက်ထားလိုက်မယ်ဟုတ်ပြီ run ကြည့်လိုက်အောင်ဟောဒါဆိုတော်တော်ကြီးသွားပြီနော်ဒါဆိုရပြီထင်တယ်ကျွန်တော်တော့ခုနကပုံစံလေးတိုင်းပဲကြိုက်လို့အဲ့ပုံစံလေးတွေပဲတိုင်းပဲထားရတော့မယ်ဒီကောင်ကိုအမြင်မထည့်တော့ဟုတ်ပြီနောက်ထပ်ဘာလို့သေးတော့ဆိုကျွန်တော်တို့ဒီနားမှာလူပုံလေးနဲ့ password ခလုတ်ပုံလေးနဲ့လိုသေးတယ်ဟုတ်ပြီကျွန်တော်ဒီဘက်ကပြန်ပြလိုက်မယ်အဲ့ပုံလေးကိုလိုချင်ရင်ကျွန်တော်တို့ဖောင်ဝဲဆန်းနေပြီးတော့ကျွန်တော်တို့ယူပြီးတော့သုံးရမယ်ဖောင်ဝဲဆန်းနေပေးထားတဲ့ free ပေးထားတဲ့ icon ပုံသေးတွေကိုယူပြီးသုံးရမယ်အဲ့တော့ကျွန်တော်အဲ့ခါတွေကိုယူပြီးသုံးတဲ့နေရာတော့ကျွန်တော်မနှက်ဖြန်မှာပဲသင်ပေးတော့မယ်ဗီဒီယိုကလည်းတော်တော်လေးရှင်းသွားပြီဖြစ်တဲ့အတွက်เนาะကျွန်တော်တကယ်ချင်းနေလဲကိုယ်တိုင် like လုပ်ကြပါလေ့လာကြပါကုတ်ရေးတယ်ဆိုတဲ့သဘောတရားကကျွန်တော်တို့မှတ်ထားကြမလို့ဗျအဖန်ဖန်လေ့လာလေရေးလေကုတ်တွေပို့ပြီးတော့ကုတ်ရေးလေးကျင့်လေကျွန်တော်တို့တက်လာလေသဘောပါပဲဟုတ်ပြီဒီတိုင်းပြစ်ထားလိုက်မယ်ဆိုရင်တော့ကျွန်တော်တို့ဘယ်တော့မှမကြမှာမဟုတ်ပါဘူးအပြန်မေ့တော့မှာပါဟုတ်ပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီဗီဒီယိုလေးကိုတော့ဒီလောက်နဲ့ပဲနားလိုက်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်